တဲ့အားလုံးမင်္ဂလာပါ MITDC ကွန်ပျူတာတင်းနှင်း YouTube channel ကနေပြီးတော့ချွတ်ဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ကျွန်တော်တို့အိမ်မှာနေရတဲ့ပေါ့နော်cash travel website မှာcash travel website မှာနေပြီးတော့အလုပ်လုပ်နိုင်တဲ့နည်းလမ်းလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးအထက်မှာရှင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့အိမ်မှာနေရတဲ့ဒေါ်လာတွေဝင်အောင်ဝင်ငွေဒေါ်လာဝင်ငွေတွေရအောင်ရှာဖွေတဲ့နည်းလမ်းလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစားတဲ့ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ခန်းချင်းတွေကိုလည်းမျှဝေပေးခဲ့ပါဦးနော်ကဲဒါဆိုရင်တော့ cash travel website ထဲကိုဝင်လိုက်ပါမယ် cash travel website မှာအလုပ်လုပ်မယ်ဆိုရင်တော့ကျွန်တော်တို့ကဒီ register ဆိုတဲ့ခလုံးလေးကိုစတင်ပြီးတော့အရင်နှိပ်ပေးရမှာဖြစ်ပါတယ် register ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ကဒီလိုပုံစံမျိုးပေါ့နော် register form လေးတစ်ခုကြားလာမှာဖြစ်ပါတယ်အဲ့ဒီမှာ user name ရေးမယ်password ထည့်ပါမယ်verify password ပေါ့နော်ဒီကနေပြီးတော့ password ကိုကျွန်တော်တို့ကဒီမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ personal pin ပေါ့နော် personal pin ကတော့ဒါကိုကြိုက်နေတဲ့ပိန်တစ်ခုကိုရွေးလို့ရပါတယ်အဲ့ဒီ personal pin ကိုကျွန်တော်တို့ကမှတ်ထားဖို့လိုပါတယ်ကျွန်တော်တို့ဒီ website ကနေပြီးတော့ပတ်စံထုတ်တဲ့အခါမှာဒီ personal pin ကိုထည့်ပြီးတော့မှထုတ်လို့ရမှာဖြစ်ပါတယ် personal pin ပြီးတော့ verify personal pin ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီမှာလေး password ပေါ့နော်ဒီက password ကဒီမှာ active ပြုပေးရမှာဖြစ်ပါတယ်ဒါလေးတွေကိုလုံးမယ်ပြီးတော့ referral link ကကြတော့ကျွန်တော်ကဒီ video description ရဲ့အောက်မှာထည့်ပေးတော့မှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့တခါတည်းဝင်တော့မယ်နော် referral link ကဥပမာကျွန်တော်တို့ကိုဘယ်သူကညွှန်ပေးတာလဲပေါ့နော်အဲ့ညွှန်ပေးတဲ့လူတယောက်ရဲ့ referral number ပေါ့နော် referral number လေးကိုကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့ဒါအခုနကဟာကြတော့ cash travel ပေါ့နော်cash travel website ဆိုတော့ကျွန်တော်တို့က cash travel နဲ့ပတ်သက်တဲ့referral link ကိုကျွန်တော်ကဒီ video description ရဲ့အောက်မှာထည့်ပေးတော့မှာပေါ့နော်ကဲကျွန်တော်တို့ဒီ how to make money online ဒီထည့်မှာ cash travel ပေါ့နော်cash travel မှာဆိုရင် referral ဟိုပါပေါ့နော် referral number ပေါ့နော်referral number ကကြတော့ဒီ number လေးကိုကျွန်တော်တို့ကထည့်ပေးရမှာဖြစ်ပါတယ်ဒီ referral number တွေ referral link တွေကိုလည်းကျွန်တော်ကဒီ video description ရဲ့အောက်မှာထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ link ကနေသစင်းဝင်တော့လိုက်လို့ရှိရင်ကျွန်တော်တို့ကနေပြီးတော့တခါတည်းဒီ website မှာပေါ့နော်ဒီ website မှာဘာလုပ်လို့ရပြီလဲဆိုတော့နောက်ထပ်တစ်ခုကဒီ website မှာအလုပ်လုပ်ဖို့အတွက်ကို your name ပေါ့နော် please enter your full name ဆိုတာကြတော့နာမည်အပြည့်စုံကိုထည့်ပေးလိုက်ပေါ့နော်နာမည်အပြည့်စုံကိုထည့်ပေးလိုက်လို့ရှိရင်နောက်တစ်ခုက email address ကိုထည့်မယ်company email address ကိုထည့်မယ်ပေါ့နော် gender ကိုက male လားနောက်ပြီးတော့ဒီကောင်ကြတော့ year of birth ကကိုဘယ်နှခုနှစ်မှာမွေးတာလဲပေါ့နော်ကိုအဲ့ဒီခုနှစ်လေးတွေကိုထည့်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ legal ပေါ့နော် I accept the terms of service ဒါကိုကျွန်တော်တို့ကလက်ခံတယ်ဆိုတဲ့အကြောင်းအရာလေးကိုနှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့က create ကိုဒီ center ပေါ့နော်ဒီနေရာမှာ center ဆိုရင် center သူကကားဆိုရင်ကားကိုရွေးပေးလိုက်ပေါ့နော်သူက ball လို့ဒီနေရာမှာရေးထားတယ်ဆိုရင် ball ကိုရွေးပေးရမယ် guitar ဆိုရင် guitar ကိုရွေးပေးရမယ် diamond ဆိုရင် diamond ninja ဆိုရင် ninja visa ဆိုရင် visa ပေါ့နော်ဒါလေးတွေသူရွေးခိုင်းတယ်ပေါ့နော်တစ်ခါနဲ့တစ်ခါမတူကျွန်တော်တို့က refresh လုပ်လိုက်လို့ရှိရင်နောက်တစ်မျိုးပြောင်းသွားပေါ့နော်ပြီးရင် create account လုပ်လိုက်လို့ရှိရင်ကျွန်တော်တို့က login ဝင်လို့ရပြီဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီ register လုပ်ပြီးပြီဆိုရင် login ဝင်လိုက်ပေါ့နော် login ဝင်တဲ့နေရာမှာကျွန်တော်အမြဲတမ်းသုံးနေတဲ့ဟိုဟာလေးရှိတာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒါ user name ပေါ့နော် user name နောက်ဟိုဟာဒီနာမည်နဲ့လည်းသူကဝင်လို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီနေရာမှာ ninja ပေါ့ဒီခါကျတော့ ninja ဖြစ်သွားတယ် ninja ရွေးပြီးတော့ access account ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီ cash travel website ထဲမှာသူကရောက်ရှိတော့မှာဖြစ်ပါတယ်ဒီ cash travel website ထဲမှာဆိုရင်ကျွန်တော်တို့ကအလုပ်လုပ်ရမယ့်အချက်တွေရှိတယ်အဲ့ဒါကြတော့ဒီ earning area ထဲကိုတွားလိုက်လို့ရှိရင်ဒီ pay to click ရယ် pay to reach ရယ် pay to sign up ရယ် pay click exchange ရယ်ပေါ့နော်၄မျိုးရှိတယ်အလုံးမျိုးစား၄မျိုးရှိတယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကရရှိတဲ့ငွေကျွန်တော်တို့ကဒီမှာ
ကိုရထားတဲ့ငွေလေးတွေပေါ့နော်ဘယ်လောက်ရပြီလဲဆိုတော့ဒီ balance မှာကြည့်လို့ရတယ်0.08 ဒေါ်လာပေါ့နော်0.08 ဒေါ်လာเนาะကျွန်တော်ဒီကရတဲ့ပတ်စံတွေရောဘယ်လိုထုတ်လို့ရလဲဆိုတော့ PayPal နဲ့ထုတ်လို့ရပါတယ် PayPal အကောင့်ကိုတစ်ချက်ဝင်ကြည့်ပါမယ်ဒါဆိုရင်ကျွန်တော်ရဲ့ PayPal အကောင့်ထဲမှာဒီမှာလုပ်လို့ရတဲ့ပတ်စံကိုဒီထဲကိုကျွန်တော်ကထည့်ထားတာပေါ့နော်ပြောမယ်ဆိုရင်ဒီနေရာမှာဆိုရင် 0.20 ပေါ့နော်0.20 ကိုထုတ်ထားတာပေါ့ payment from cash travel ပေါ့နော်ကျွန်တော်ဒီမှာထုတ်ထားတဲ့ဟာလေးရှိပါတယ်အဲ့ဆိုရင်ငွေထုတ်ဖို့အတွက်ကောသူကဘယ်လောက်ပြည့်ရင်ထုတ်လို့ရလဲပေါ့နော်ဘယ်လောက်ပြည့်ရင်ထုတ်လို့ရလဲဆိုတော့ဒီ cash out ကိုတော့ကြည့်လိုက်မယ်account ရဲ့ notification ရဲ့ဒီမှာဆိုရင်ဘာရှိမလဲတစ်ချက်လောက်ဝင်ကြည့်အောင် cash out withdraw ရှိတယ် upgrade account ရှိတယ်ပေါ့နော် upgrade account ရှိတယ် withdraw ရှိတယ်အဲ့မှာ withdraw ပေါ့နော် withdraw ဆိုတာကြတော့ပတ်စံထုတ်တဲ့နေရာပေါ့နော် withdraw ကပတ်စံထုတ်မယ်ဆိုရင်ကျွန်တော်တို့ကအနည်းဆုံးသူကဘယ်လောက်ထုတ်လို့ရလဲဆိုတော့ minimum က 0.10 ထုတ်လို့ရတယ်နော် minimum က 0.10 ထုတ်လို့ရတယ်ကိုမှပတ်စံများများရှိရင်တော့အများထုတ်လို့ရတာပေါ့နော်ဒီနေရာမှာဆိုရင်ကျွန်တော်တို့ကဘယ်လောက်ရှိလဲဆိုတော့အကောင့်မှာဆိုရင် balance ကကြတော့ 0.8 ပဲရှိသေးတာပေါ့နော် 0.8 ဆိုရင်သူကနောက်ထပ်2ရက်လောက်လုံးမှသူကထုတ်လို့ရမယ်အနေအထားရှိတာပေါ့နော်အဲ့လိုမျိုးတွေကဲကျွန်တော်တို့က withdraw ထဲဝင်လိုက်တဲ့အခါမှာ 0.10 ရလို့ရှိရင်တော့ကျွန်တော်တို့ထုတ်လို့ရရင် fee က 2% ပေးရတာပေါ့နော် fee က 2% ပေးရတယ်ဘာနဲ့ထုတ်လို့ရလဲဆိုတော့ဒီနေရာမှာ PayPal နဲ့ထုတ်လို့ရတယ်ပေါ့နော်နောက်ပြီးတော့ Perfect Money နဲ့ထုတ်လို့ရတယ်နောက်ဒီနေရာမှာဆိုရင် pay out ပေါ့နော် pay out မှာဆိုရင်ဒီဘက်မှာ PayPal first 0.5 ပေါ့နော် second ဟာကြတော့ 0.10 0.5 0.10 ပေါ့နော်နောက်ပြီးတော့ third မှာကြတော့ 0.15 fourth လက်ကျင်များမှာဆိုရင် 0.25 မှာထုတ်လို့ရမယ်rest ကျန်တဲ့အားကြ 0.50 လောက်မှာထုတ်လို့ရမှာပေါ့နော်ကဲနောက်ထပ်တစ်ခုကကျွန်တော်ဒီမှာထုတ်ထားတဲ့ဟာဒီမှာ payment receipt ကျွန်တော်တို့ရဲ့ဒီ PayPal account ထဲကိုပတ်စင်ကထုတ်လိုက်တဲ့ဟာလေးကဒီ cash travel ကနေထုတ်ထားတဲ့ဟာကျွန်တော်က 0.20 ထုတ်ထားတယ်ပေါ့နော်0.20 အခုလက်ကျန်ကရောဘယ်လောက်ရှိသေးလဲဆိုတော့ကျွန်တော်ဒီ account မှာဝင်ကြည့်လို့ရတယ် account မှာဆိုရင် 0.8 ကျန်သေးတာပေါ့နော်သူကထုတ်လို့ရဖို့အတွက်ကဘယ်လောက်ဖြစ်ရမလဲဆိုတော့ 0.10 ဖြစ်ရမှာပေါ့နော်ဒီနေရာမှာဆိုရင် 0.10 ပေါ့ကဲဒါဆိုရင်အခုကျွန်တော်တို့ကပတ်စံထုတ်တဲ့နည်းလမ်းလေးတွေကကြတော့ဒီမှာ PayPal ပေါ့နော် PayPal ဒီမှာရွေးထားလိုက် PayPal ရွေးထားလိုက်ဒါမဲ့သူက 0.10 မှထုတ်လို့ရတယ်ဆိုတော့သူကဒီမှာပြောတယ် you do not have enough earnings to request with this payment method ပေါ့နော်ဒီကောင်ကဆိုလိုချင်တာကြတော့မင်းကဒီ cash travel ကနေပတ်စံထုတ်ဖို့အတွက်ကိုပတ်စံကမလုံလောက်သေးဘူးပေါ့နော်နောက်ထပ်နည်းနည်းဆက်လုပ်လိုက်အောင်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကထုတ်လို့ရပြီဖြစ်ပါတယ်တကယ်လို့ဒီမှာထုတ်မယ်ဆိုရင် PayPal ကိုရွေးပြီးတော့ဒီမှာ PayPal number ပေါ့PayPal လိပ်စာပေါ့နော် PayPal လိပ်စာကိုထည့်ခိုင်းမယ်သူကထည့်ခိုင်းပြီးတော့ amount အရေးအတွက်ရေးခိုင်းမယ်ကိုကဘယ်လောက်ထုတ်မယ်ပေါ့နော်အခုကကျွန်တော်တို့မှာပတ်စံဒီထဲမှာဒီ cash travel ထဲမှာပထမတစ်ခါထုတ်ထားတာရှိတာမို့လို့ပေါ့နော်ပထမဒီမှာထုတ်ထားပြီးတော့မို့လို့ကျွန်တော်တို့ကအခုကပတ်စံနောက်တစ်ခါထုတ်ဖို့ကမပြည့်စုံသေးဘူးပေါ့နော်နောက် cash travel ကနေပတ်စံဘယ်လိုထုတ်လဲဆိုတာကိုကျွန်တော်ဒီနေရာမှာပတ်စံများတဲ့အခါမှာပတ်စံအများရတဲ့အခါမှာတစ်ချက်ရှင်းပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့အလုပ်လုပ်ပုံလုပ်နည်းလေးတွေကရောကျွန်တော်တို့ကဘယ်လိုလုပ်လို့ရလဲဆိုတော့ pay to click ပေါ့နော်pay to click ကိုနှိပ်လိုက်တဲ့အခါမှာကြော်ညာဘယ်နှခုရှိလဲဆိုတော့ကျွန်တော်မနေ့ကနှိပ်ထားတာရှိတဲ့အတွက်ပေါ့နော်1 2 3 4 5ကြော်ညာလောလောဆယ်5ခုတက်နေတာပေါ့နော်အဲ့ဒီဟာ5ခုလေးဟာသူကပုံမှန်ပေါ့နော်တရက်မှာတစ်ခါရလို့မဟုတ်ဘူးသူကတက်ရင်တက်သလိုမျိုးကျွန်တော်နှိပ်ပေးလို့ရပါတယ်အခုဆိုရင်တော့5ခုတက်နေပြီကျွန်တော်ညကနှိပ်ထားခဲ့တာလည်းရှိတာပေါ့နော်
ဒါဆိုရင်ပထမဆုံးကြော်ညာလေးကိုနှိပ်မယ်ဆိုရင်ဒီစာတန်းလေးကိုနှိပ်လိုက်ပေါ့နော်သူရဲ့ website သူရဲ့ website စာတန်းလေးကိုနှိပ်လိုက်တဲ့အခါမှာဒီလိုမျိုးသူက count number လေးပေါ်တယ်ပေါ့နော်အဲ count number လေးကိုပြီးအောင်စောင်းပေးရမယ်ပြီးအောင်စောင်းပေးလို့ရှိရင်ကျွန်တော်တို့ကမနေ့ကရထားတဲ့ပတ်စင်ကဘယ်လောက်လဲဆိုတော့0.01261 ရထားတယ်ပေါ့နော်အဲ့မှာသူကဒီမှာ click 8ကိုနှိပ်ပါလဲသူကပြောထားတယ်ဆိုရင်ကျွန်တော်ဒီဘက်က click 8ကိုနှိပ်လိုက်မယ် click 8ကိုနှိပ်လိုက်တဲ့အခါမှာသူကဒါဆိုရင်ဒီဒါလေးကပြီးသွားပြီပေါ့နော်ကြော်ညာတစ်ခုပြီးတော့ဆိုတော့၄ခုကျန်မယ်နောက်ထပ်ကြော်ညာတစ်ခုကိုထပ်နှိပ်မယ်ပေါ့နော်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်တဲ့အခါမှာလည်းဒီမှာကျွန်တော်တို့က5 second စောင့်ပေးရမှာဖြစ်ပါတယ်5 second ပြီးလို့ရှိရင်ဒီဘက်မှာသူနှိပ်ခိုင်းတာ2ဆိုရင်ကျွန်တော်တို့ကဒီဘက်က2ကိုနှိပ်ပေးလိုက်ပါပေါ့နော်ဒါဆိုရင်နောက်ထပ်ကြော်ညာတစ်ခုကိုကျွန်တော်နှိပ်ပြီးတော့ဖြစ်ပါတယ်နှိပ်ပြီးတော့ဆိုရင်သူကပတ်စံရမှာရတော့ပြီပေါ့နော်ကဲဒါဆိုရင်နောက်ထပ်ဒီဘက်မှာကြည့်လိုက်မယ်ကျွန်တော်တို့ starclick.com ကိုတစ်ချက်နှိပ်မယ်ပေါ့နော်အဲ့နေရာမှာလဲသူကဒီမှာရတဲ့ပတ်စံက1291ရှိတယ်နော်1291ရှိနေတယ်အဲ့ဒါကိုကျွန်တော်တို့က4ကိုနှိပ်လိုက်မယ်ကဲဒါဆိုရင်အခုနကရထားတဲ့1291ကိုကြည့်ထားမယ်ကျွန်တော်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ကြည့်မယ်နောက်ထပ်ကြော်ညာတစ်ခုနှိပ်ကြည့်တဲ့အခါမှာ1291ကနေပြီးတော့ကျွန်တော်ပို့တော့တာကိုတွေ့ရမှာဖြစ်ပါတယ်1301ဖြစ်သွားပြီပေါ့နော်ဒါဆိုရင်အခုဒီကြော်ညာကိုနှိပ်တဲ့အခါမှာဆိုရင်နောက်ထပ်1301ကနေနောက်ထပ်ပတ်စံတွေထပ်ဝင်လာမှာပေါ့နော်ကဲ7ကိုနှိပ်လိုက်မယ်7ကိုနှိပ်လိုက်တဲ့အခါမှာဒါဆိုရင်နောက်ထပ်ထပ်တိုးလာလိမ့်မယ်နော် imperial boxes ဆိုတဲ့ဟာလေးတစ်ချက်နှိပ်လိုက်မယ်1311ကနေပြီးတော့ကျွန်တော်နောက်ထပ်1301 1311ဖြစ်သွားပါတော့ပြီးရင်2ကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကဒီ stockဒီ cash trade ပဲမှာကျွန်တော်ဒီ pay to click လုပ်တဲ့ဟာလေးကဒါဆိုရင်ဒါဆိုရင်အလုပ်ပြီးသွားပြီပေါ့နော်ပြီးရင် account ထဲကိုပြန်ဝင်မယ် account ထဲကိုပြန်ဝင်တဲ့အခါမှာနောက်ထပ်အလုပ်တစ်ခုကိုတော့မယ်ပေါ့နော်နောက်ထပ်အလုပ်တစ်ခုကကြတော့ pay to read ပါဒီနေရာမှာ pay to read ဆိုတာစာဖတ်ရတဲ့အလုပ် pay to click ဆိုတာနှိပ်ရတဲ့အလုပ်ပေါ့နော် pay to read ဆိုတာစာဖတ်ပေးရတဲ့အလုပ်ပေါ့နော်စာဖတ်ပေးရတဲ့အလုပ်ကကျွန်တော်လောလောဆယ်မနေ့ကလုပ်ထားတာအခုလောလောဆယ်ကြော်ညာအစ်စ်ကမတက်လာသေးဘူးနော်နောက်ထပ်တစ်ခုကကြတော့ဒီ pay to sign up ကြတော့ကျွန်တော်တို့ sign up လုပ်ပြီးမှကိုပတ်စံရှာတဲ့နေ့စနေဖြစ်တယ်နော်ကျွန်တော်ကဒီကောင်ကအချိန်ပေးရတဲ့အတွက်တိတ်မလုပ်ဖြစ်ဘူးပေါ့နော်သူကအချိန်ပေးမှ sign up လုပ်ရတယ် sign up လုပ်ပြီးရင်ပတ်စံရတာပေါ့နော်ဒီလိုမျိုးအလုပ်ဖြစ်ပါတယ်ပထမဆုံးကကြတော့ pay to click ရယ် pay to ဒုတိယတစ်ခုက pay to reach ရယ်click နှိပ်ရင်ပတ်စံရတယ်နောက်တစ်ခုကဖတ်လို့ရှိရင်ပတ်စံရတယ်နောက်တစ်ခုက sign up လုပ်လို့ရှိရင်ပတ်စံရတယ်နောက်တစ်ခုက click exchange ပါ click exchange ဆိုတာကြတော့သူက rating ကောင်းဖို့အတွက်ပေါ့နော်ဒီ website မှာကျွန်တော်တို့ click exchange မှာနှိပ်ပေးလို့ရှိရင်ကျွန်တော်တို့အတွက်ဒီ website မှာကြော်ညာတွေထည့်လို့ရမယ်အဲ့လိုမျိုး rating လေးတွေလုပ်တဲ့စနစ်ဖြစ်တယ်နော်ဒါကြတော့ပတ်စံတိုးလာတဲ့စနစ်မဟုတ်1321ကနေ1321ပဲဖြစ်နေတယ်ပဲနော်ဒါမဲ့ဒီဘက်မှာ exchange click ကတော့တိုးလာလိမ့်မယ်နော်ဒါဆိုရင်1321မှာ1321ပဲဒါမှဒီဘက်မှာဆိုရင် lesson 2ဖြစ်သွား lesson 2ဆိုရင်ဒီတစ်ခါနှိပ်လိုက်လို့ရှိရင်ဒီက lesson 3ပြန်ဖြစ်သွားမှာပေါ့နော်ကဲဒါဆိုရင်အခုဒါဆိုရင် lesson 3ဖြစ်သွားတယ်နော်ကဲနောက်ထပ် lesson 3ကနေနောက်ထပ်ဒီနေရာမှာနှိပ်လိုက်မယ်ဆိုရင်ဒါ lesson 4ဖြစ်သွားတာပေါ့နော်ဒီဘက်မှာဆိုရင်2ကိုနှိပ်လိုက်မယ်2ကိုနှိပ်လိုက်တဲ့အခါကျတော့သူကဒီဘက်မှာဆိုရင်8ကိုနှိပ်လိုက်မယ်ဒီတစ်ခါဝင်းကိုနှိပ်မယ်စစ်ကိုနှိပ်ပါမယ်ဒါဆိုရင်အခုဒီ website မှာအလုပ်ကဒါပြီးသွားပြီပေါ့နော်ပြီးရင်တော့ကျွန်တော်တို့ဒါတွေအကုန်လုံးပိတ်လိုက်လို့ရဖြစ်ပါတယ်ဒါဆိုရင် cash trade ပဲ website မှာအလုပ်ဘယ်လိုလုပ်အောင်မလဲ sign up ဘယ်လိုလုပ်အောင်မလဲ register ဘယ်လိုလုပ်အောင်မလဲ sign in ဘယ်လိုလုပ်အောင်မလဲဘယ် link ကနေသွားအောင်မလဲကုန်းနံပါတ်ကဘာတွေကိုထည့်ပေးရမလဲအခုနကကျွန်တော်တို့ register လုပ်တဲ့အခါမှာကုန်းနံပါတ်ကြတော့ကျွန်တော်ဒီနောက်ကနံပါတ်လေးကိုကျွန်တော်တို့မှတ်ထားပေးရမှာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ပြန်ပြီးတော့ account ထဲဝင်လိုက်မယ် account ထဲဝင်လိုက်တဲ့အခါမှာနောက်ထပ်က
my referral ဆိုတာရှိတယ်ပေါ့နော်ဒါကြတော့ကျွန်တော်တို့ဒါ referral link လေးပေါ့နော် referral link ပေါ့နော်ဒီလိုမျိုး referral link ကိုတခြားတငယ်ချင်းတွေကိုကျွန်တော်ညွှန်ပေးလို့ရှိရင်သူရဲ့ညွှန်ခါဆိုတာသူကဒီ cash travel ကနေပြီးတော့ညွှန်ခါပေးတာပေါ့နော်အဲ့ဒီမျိုးဆိုရင်ကျွန်တော်ဒီ referral link ကိုလည်းကျွန်တော်ကဒီ video description ရဲ့အောက်မှာထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ link ကနေတစ်ဆင့်ဝင်တော့လိုက်ပေါ့နော်referral ဒီမှာ number တောင်းလို့ရှိရင်လည်းသူကဒီ number လေးကိုထည့်ပေးလို့ရပါတယ်အကယ်၍ကျွန်တော်တို့ကနေပြီးတော့ဒါသူများတွေကိုပေးမယ်ဆိုရင်ကိုယ့်ရဲ့ဒီ account ထဲဝင်ပြီးတော့ဒီ refer my referral state ကိုတောင်းမယ်ပေါ့နော် my referral state ကိုတောင်းပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီ link ကိုသူများကိုညွှန်ပေးရမယ်ညွှန်ပေးလို့ရှိရင်ဒီ link ကနေဝင်ကိုယ့်ရဲ့ link ကနေသူတို့ဝင်တော့မှတာလင်းသူတို့ကလည်းဒီ cash trade မှာပောက်ခဲရတွေးလာတာမဟုတ်ဘဲနဲ့သူတို့လူတရားရောကညွှန်ပေးတဲ့အတွက်ပေါ့နော်စနစ်တကျတွေးလာတယ်ဆိုတော့မူဝါဒနဲ့သူကနေပြီးတော့ဒါ referral စနစ်ကိုသူကထည့်ပေးထားတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် video file မှာပြန်လည်ဆုံတွေ့ရပါမယ်ခင်ဗျာကျွန်တော်တို့ရဲ့ MITDC ကွန်ပျူတာသင်တန်းမှာကွန်ပျူတာသင်ခန်းစာလေးတွေနောက်ပြီးတော့ဒီနော် online အလုပ်လေးတွေကိုကျွန်တော်ဒီ video သင်ခန်းစာ file လေးတင်မှာဒီ YouTube channel မှာမျှဝေပေးနေတာဖြစ်တဲ့အတွက်အကျိုးသက်ဆုံးတစ်ခုရှိခဲ့မယ်ဆိုရင်လည်းတခြားတငယ်ချင်းတွေကိုလည်းမျှဝေပေးခဲ့ပါဦးเนาะနောက်ထပ် video သင်ခန်းစာ file မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ